ကလေးခုရှိပါတယ်ဒီနေ့တော့ဟိုလာပေါ့နော်ကြည့်ပေးကြပါမလာတော့မလာဘူးလို့မေးခဲ့ရေးခဲ့ပြီနော်လာဆိုလို့လာရေးခဲ့ပြီပါဒီမှာပေါ့နော်ဒါကျမပန်းစီလေးပန်းဟိုးတဲ့ရဒီမှာလေးစီစမမရရနော်မိုးဘလောနဲ့ဆွချင်တယ်ဆိုရင်မိုးဘလောပြောတာနော်မိုးဘလောကောင်းလေကမမဒီပြခဲ့တာပါဖုန်းနံပါတ်လေးရောပဲနော်ဖုန်းနံပါတ်ရတော့မခေါ်ရပါအဲ့ကလေးလေးပါမမလို့နော်ခေါ်ရဲနော်ဒီမှာအိမ်ပဲခေါ်တယ်နော်ဝီးစမiPad နဲ့ပန်းလေးပေါ့နော် iPad နဲ့မီဖုန်းနဲ့ရှိပါတော့ဒီဇင်ဘာဝင်းကျုပ်ရောက်နေရပါအဲ့ဒီဇင်ဘာခန်းလေးပေါ့နော်ဒီဇင်ဘာဇာတိုင်းနာဒီဇင်ဘာပါကဲတို့လေးကိုကြောက်ပါလေအဲ့တက်ကုလို့နားနေပြီးကြော်သွားပါတယ်ဥမာဒီဇင်ဘာဝင်းလို့ရှိပါရမယ်နော်ဒါရောက်ဒီဇင်ဘာဝင်းပါဒီဇင်ဘာအိမ်ရတယ်ပေါ့နော်ကျမတို့ခန်းလေးလိုက်ကြရအောင်မယ်ဒါတော့ရေကတက်တာပါခဏရလာဒီမှာတချင်းနေပါဘောနော်ဒါရောကျမရဲ့အခန်းလေးပါကျမတို့ရဲ့အခန်းလေးပါဟုတ်ပါတွေ့လားဒီအလုံးမကြည့်ချောင်းနဲ့တက်နေလို့တော့ရတယ်မကြည့်နော်1 2 3လာကျမတို့ရဲ့ဒီစမှာဝင်းပဲဖြစ်ပါလေကျမတို့အပေါ်ဆုံးတစ်မျိုးကြည့်ကြည့်လိုက်ဘောနော်ဒီမှာအရှိရနေကြည့်လို့ကျမတို့ကြောက်တာတဲ့အရှိရတယ်ကြည့်ခိုးရိုက်တာပေါ့နော်ခိုးရိုက်တာပဲဖြစ်ပါတယ်ဒီလိုက်ပါလားအပေါ်ဆုံးတက်ဆိုတာတီးအောင်လို့အောက်ကိုပြတယ်အဆုံးတက်ပါတွေ့လားဟိုးအောင်မှမြင်ရင်ပဲကျမတို့ဒီစမဝင်းကြီးပေါ်ဆုံးတက်ကဒီမှာပေါ့နော်ကျမတို့လုံနေတဲ့ခုံလေးပဲဖြစ်ပါတယ်အမရပုံလေးပါနော်တဲ့ကိုလုံနေတဲ့ပုံလေးပါကျမတို့လုံထားတာနောက်တစ်ခုရှိသေးပါတယ်စတိကာနဲ့ကတ်ထားတာပြရပါဦးအေးဆိုကျမထိုးပြီဘယ်ရအောင်သွားကြလဲပြန်ပါဟိုအမေကိုကျမလည်းမပြဘူးဒါနဲ့တော့ကျမလှုပ်ထားတဲ့ဟာလေးပဲဖြစ်ပါတယ်ဒီမှာဒါလားသမီးလှုပ်တာဖြစ်ပါတယ်ဒါကတော့အမလှုပ်ထားတဲ့ squishy လေးပဲဖြစ်ပါတယ်အမလေးခင်ဒီကောင်လေးကိုလည်း follow လုပ်ကြ follow subscribe လေးလုပ်ပေးကြပါရှင် like လေး baby ပေးခဲ့ပြီနော်တကယ်တာ YouTube ရဲ့ဝင်ဟုတ် YouTube ရဲ့တက်လာတာပေါ့နော် TikTok ထဲမှာလည်းရှိပါတယ်ကျမတို့ကောင်းပြီဟုတ်နော်တွေ့စားခဏလေးနော် squishy လောက်လာမှာနော်ပြည့်ပါအောင်ပဲပတ်စုံမှာ squishy ရဲ့ပုံစံလေးကိုပြန်လာပြပြမှမရှိပါ